Namo Tassa Bhagavato Arahato Sammāsambuddhassa. Namo Tassa Bhagavato Arahato Sammāsambuddhassa. Namo Tassa Bhagavato Arahato Sammāsambuddhassa. Tadavamya sikantha yue sithanye chu labhamu mabhyu shambhase mathe mamyen athendemu thanglavamu mabhyu shambhase jinnah ngayen sinyasilu nyambhanglamu nesamu mabhyu shambhase. Thank you.
ဒါလိုက်သ
ทานานิกาทานานิกาโลโยเยนะปัญญาวะระวิจารณิกาญาณิยะวงราญาวะระจะธรรมานิกาဘောလောကိတ္တဗာနေကနိစ္စသာအရမထမသဝနေရှင်ပြီလက္ခဏာလက္ခဏဝန္ဒသတိခွဲဒုတိယတော်ကဩတေနေဝုထုသမေဝုထုသမေဝိတ္တမဝုထုတိဩတေနေသရဏခြင်းယသအပြင်သံဃာ၏အလေသို့တက်ရောက်ပြီးသည်ရှိတော်သရဏမေသရဏပုဂ္ဂိုလ်ကသရဏပုဂ္ဂိုလ်ကသံဃာ၏အလယ်ကောင်မှာအရိဝတ္ထုသုံးချက်ဖို့အတွက်တည်ယူလာတာသံဃာအလယ်ကောင်မှာရောက်နေတဲ့သံဃာမှာတာဝန်ကျနေပြီအဲဒါကိုဟောတိန်နေဝတ္ထုသမိန်လို့ပြောတယ်ဟောတိန်နေကတော်ရဲ့နှစ်ပင်သောကြောင့်ဟောတိန်နေကတော်ရဲ့နှစ်ပင်သောကြောင့်ဟောတိန်နေကတော်ရဲ့နှစ်ပင်သောကြောင့်သတ္တဝိဒာဝိနာသေသနာသတ္တဝိဒာဝိနာသေသနာသတ္တဘုဒ္ဓသမင်္ဂပြည့်ရဲ့နမေသာသတ္တဝိဒာဝိနာသေသနာသတ္တဘုဒ္ဓသမင်္ဂပြည့်ရဲ့နမေသာသတ္တဝိဒာဝိနာသေသနာသတ္တဘုဒ္ဓသမင်္ဂပြည့်ရဲ့နမေသာနာတရားဆံမှာဟုတ်တယ်ဝတ္တပေသစ္စာရကံနဲ့ကြောင့်ပါဘောဓဘေဒေသာသုဒ္ဓအသာရှိတဲ့သို့အပ်သောဝဇ္ဇနေသာတို့အာဝဇ္ဇေကဝိသေသတဲ့ကမထဲလေတန်းတာလားဝတ္တပေအသာရသမားဖြစ်စီဝဇ္ဇနာကြအသာရဖြစ်ဖြစ်စီဝတ္တပင်ဒေတာတုဒ္ဓအသာရှိတိဖြင့်သောအသောသကားကိုသာသာလလခြင်းအတိုင်းဟောတေသဝတိရှိသောဒရယသမသာဒကေနာသုရိသရိကေနာသောတေသောထိုက်တဲ့သကားလေးသရကဗန္နသုရိကဗန္နအပြန်ဆိုင်ပြောလာကြပြီဆိုရင်အဲ့ဒီအချိန်မှာသဟတာအဝိနေတိနေတဝဝသာဒလင်သောဖြာမှုမပြုလိုက်ပါနဲ့ဟောသာဌာနာလေးဩလောကိတ္တဗာနိယာဌာနာတော်မျိုးကိုဒီကြည့်ပြီးမှသောဖြာဘုဒ္ဓေကတော်ရဲ့နာမည်တော်ကြောင့်ဩလောကိတ္တဗာနိနိုင်လက္ခဏာဩလောကိတ္တဗာနိကလက်ခြံဘုဒ္ဓဘေကကိုယ်ရဲ့နာမည်တော်ကြောင့်ဩဒေနိုင်လက္ခဏာဩဝဒကံဟုတ်တယ်ကလက္ခဏာသာဒနာနိကဒုက္ခရဲ့နာသေသောကြောင့်ဩလပိတ္တဗာနိ၌လက်ချောဝန္ဒကံဩလပိတ္တဗာနိကလက်ချောသိရတယ်။ရမလား။မှန်ပါဗျာ။ဟုတ်တယ်ကတော်ရဲ့နာမည်တော်ကြောင့်ဟုတ်တယ်ကတော်ရဲ့နာမည်တော်ကြောင့်ဟုတ်တယ်ကအနိစ္စအာရတနာဟုတ်တယ်ကဗာတိကလက်သာဘုရားရှင်ကဘုရားရဲ့တိတော်ကြောင့်ဟုတ်တယ်ကသက္ကနာဘုရားကြောင့်ဟုတ်တယ်ကလက်သာသာသနာ့ရည်ရာတို့ကိုရဲ့နာမည်တော်ကြောင့်ဟုတ်တယ်ကအနိစ္စအာရတနာဩလောကိတ္တဗာနိကနတ္တာသာဌာနာနိဩလောကိတ္တဗာနိတရားဌာနာကြောင့်ရုပ်ကိုသိပါဦးဒေသင်မှာရှိမှာတော့ကြားမဲ့တဲ့ခန္ဓာကလက္ခဏာပုသုံးရုပ်ကိုကြည့်ပြီးတော့အချိန်သုံးရုပ်ကိုသာမန်လားသာဃာပြီးဝဲတဲ့အချိန်တရားဝိဒေကနာဟောတဲ့သာဃာအလယ်မှာရောက်လာတဲ့အချိန်ပြီးတော့သရကနဲ့သရိဒကသဗ္ဗနဲ့တထသရာသိထိုးနေတဲ့အချိန်အဲ့ဒီအချိန်တော့မျိုးမှာအရာဌာန6မျိုးကိုကြည့်ရမယ်။အဲ့ဒီမှာသံဃာစီဝဲတဲ့အချိန်လို့ပြောတာကသံဃာကဘာလို့ဖို့စီဝဲတာတော့
ဝတ္ထုဝိနည်းဆရာဗျာဝတ္ထုဝိဒကမဝတ္ထုကိုသုံးပြဖို့အတွက်သံဃာစီဝဲတယ်အရိတ္တအရိရသံဃာစီဝဲနေတဲ့အချိန်သံဃာကသုံးပြရမှာလားဗျာဒါနာကြောင့်ရဲ့ကိုသံဃာကကြည့်ရမှာလားဒီလိုကြည့်ပါဝိနည်းတရဏာဝိဟိတကနေဟိသမနာကရဏာဝိနည်းတရဏာလက္ခဏာ၃မျိုးနဲ့ပြည့်စုံသောဝိနည်းတို့ပုဂ္ဂိုလ်ကကြည့်ရမယ်သံဃာယမသုံးပြဝိဒကမဝတ္ထုရောက်လာတဲ့အချိန်သုံးပြပြီးတော့သာရကနဲ့သရိတကသဘတ်နဲ့ဓမ္မစကားသိတော်နေတဲ့အချိန်ရာဂနာ၆မျိုးကိုကြည့်ပြီးသုံးပြအဲ့ဒီအရယ်နဲ့ခရာသမေးတွေဒီနေရာကြီးပေါ်ဒါမှနားလည်မှာငါလက္ခဏာတောင်းတော့ကိုကရိယာသံဃာသတိအိဗေရှိဘူးအဲ့ဒါဆိုင်အဲ့ဒီဝါကြရဲ့အိဗေပြည့်စုံလို့ဘောနာမေနာသတ်ခလိုက်ကရမနိသရတမနိသဝိသောဝါဒိသံဃာအာမိသာဝရိသနာသာဝရမနိသာဝရိသနာဒီပါရမီဘဝနဲ့ဒါမျိုးအဲ့ဒီကြောင့်မျိုးကိုကိုယ်တိုင်မေးပြီးကိုယ်တိုင်ဖြေပြလို့တဲ့အကြာကရမလေးသာသာဒီတော်ခဏတာဖတ်တဲ့ဝါကျအဆုံးစီအောင်မေးပြရလိုက်တာကြောင့်မျိုးကဘောတုရဲ့မန္တိကာရဲ့ပဒါပါရှိရဲ့သိကပေကေရာရဲ့အန္တရာဖတ်ရှိရဲ့အာဟာရီကြောင့်မျိုးသိရကတမနိအလယ်မြေကုန်သောကတမနိအလယ်မြေကုန်သောသာသာဘာကုန်သောသာသာဘာကုန်သောအနန္တိယာတုကိုအနန္တိယာတုကိုသုလဘေတဗန္နိဘောဝေယဗန္နိသီယကုန်သနိသီယကုန်သနိဘုဒ္ဓဟုတုကိုဘုဒ္ဓဟုတုကိုသုလဘေတဗန္နိယယိဘောဝေယဗန္နိယယိအာတိကာမာတိကာကိုမာတိကာမာတိကာကိုသုလဘေတဗန္နိယယိဘောဝေယဗန္နိယယိသာသာသနိယံပရဘာသနိကိုသာသာသနိယံပရဘာသနိကိုသုလဘေတဗန္နိယယိဘောဝေယဗန္နိယယိသကပရိသေတောသီလပရိသေတောသတ္တရိအပဉ္စံကိုသတ္တရိအပဉ္စံကိုသုလဘေတဗန္နိယယိဘောဝေယဗန္နိယယိအန္တရာပတ္တိအန္တရာပတ္တိဉာဏယောအလောအလကိုဉာဏယောအလောအလကိုသုလဘေတဗန္နိယယိဘောဝေယဗန္နိယယိအပတ္တိနာမနိကိုနာပတိနာမတိကိုသုလဘေတဗန္နိယယိဘောဝေယဗန္နိယယိမာနိနဲ့မေးလာတာဒီကြီးကိုနောက်ပြန်ဣတိဟိမာနိဣမိရှိကုန်သောဣတိမာနိဣမိရှိကုန်သောဓမ္မကုန်သောဓမ္မကုန်သောအနန္တိယတုကိုအနန္တိယတုကိုမေတ္တာနိကျင်းကုန်၏မေတ္တာနိကျင်းကုန်၏ကတမာနိအရဏီကုန်သောကတမာနိအရဏီကုန်သောဓမ္မကုန်သောကျေးဇူးတင်ပါတယ်။အာနာရမဆရာအောင်မင်းရဲ့ကျေးဇူးတင်ပါတယ်။
ိယသရတဗုဒ္ဓောသဗ္ဗနာတိကံဗုဒ္ဓါတဗောအရှင်သာကရဇယဇယတိယေတိတဗ္ဗဏိဘုံဖြင့်သောတာကရဗောဟိကရိယာကိုပြသတော်မူ၏ရင်ကလေးယာယီအောက်တာကရဗောကဘေဗာနိကရိယာဘုဒ္ဓမီတိကတဗုံနှင့်မင်းကောင်းသည်မောမာတော်ဤသောသဗ္ဗနာတိကဗုဒ္ဓံဤဖြင့်ဘေဝကြီးဖြင့်သောမေကိုပြရတော်မူသောသာကရဇယတိဝိညာဏံဘုဂုမိတ္တိဒိဗေကဝိညာဏံဘုဖြင့်အတိတဗာနိကရိယာကိုဤအောက်တကတဘုဂုငါပြသူပါ၏ဟုလို့အတိတဗာနိကရိယာဤအောက်တကတဘုဂုငါပြသူပါ၏ဟုလို့သရသမနာတိကဗုဒ္ဓံသေသမနာတိကမှာအင်္ဂါ၃ချက်ပါဘုံပြာကောင်းပြာသာရိတော်မယ်သာသနာ့ရဲ့သာသနာ့ပေါ်ရဲ့ဘာတည်းရသရဏတရားတော့ပြောရမှာလားအဲ့ဒါရေးကြအောင်လို့သဒ္ဒနာပြတတ်၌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 သန္တာဝရဏမှာသဒ္ဒနာပြတတ်အကျဉ်း၄မျိုးရပြရလေးပါမယ်နည်းနည်းအာယုဒ္ဓသောဒနာ။အာဘောဂသောဒနာ။ယတိရေကသောဒနာ။ပြီးတော့အနောယသောဒနာ။သောဒနာဘယ်နည်းရော။ဘာလဲရော။အာယုဒ္ဓသောဒနာ။အာဘောဂသောဒနာ။ယတိရေကသောဒနာ။အာယုသောဒနာ။အနောယသောဒနာ။လေးမျိုးအဲ့ဒီလေမျိုးကိုသုံးတာလေးမျိုးလို့ယူပြီးတော့ဒီမှာခန္ဓာအာယတသရဏအာဝေါကသရဏနှစ်ခုအဲ့ဒီနှစ်ခုကိုပေါင်းလိုက်ရင်မေတ္တကသရဏမေတ္တကသရဏကလည်းလေးမျိုးရှိတယ်အာယတနဲ့အာဝေါကကိုပေါင်းပြီးအာယတဘောကသောဒနာအကြောင်းရတာလဲအာဝေါကနဲ့အာယတကိုပေါင်းပြီးအဘောဂယုဒ္ဓသောဒနာဟောနောက်ကဇာတိရေကနဲ့အာယုဒ္ဓကိုတွဲပြီးဇာတိရေကယုဒ္ဓသောဒနာဒါတော့နောက်ဆုံးကအနောယနဲ့အာယုဒ္ဓကိုတွဲပြီးနောယယုဒ္ဓသောဒနာမေတ္တကသောဒနာကျန်တဲ့က၄မျိုးသောဒာတန်တဲ့သောဒာသရဏကျန်တဲ့ကလည်းလေမျိုးအာယတသရဏတဲ့ရဲ့အာဘောဂသရဏတဲ့ရဲ့ယတိရေကသရဏတဲ့ရဲ့အနာယသရဏတဲ့ရဲ့အဲ့ဒါကမှအာဘောသရစကလုံးနည်းနဲ့မေတ္တကတစ်ခုထွားဟောနောက်ကကျန်တဲ့ယတိရေကနဲ့အနာယနှစ်ခုကိုအာယတနဲ့ပြည့်ပြီးမေတ္တကနှစ်ခုထွားမေတ္တကသရဏတဲ့လေလေမျိုးအဲ့ဒါသာနာကျန်တဲ့ကိုပေါင်းလိုက်ရင်လည်းမျိုးလို့7မျိုးရေရကြည့်ရလို့ပါဗျာအဲ့ဒီအနေတော့ကယာလီတွေကလည်းပါမယ်အာဘော်လည်းပါမယ်အာယုဒလည်းပါမယ်တောင်းကိုတွဲရင်နောက်တဲ့2မျိုးစီ2မျိုးစီဖတ်ကြအောင်ပါဖြစ်တယ်အဲ့ဒါကိုသာနာကျန်တယ်လို့ပေါင်းလိုက်ထားတာလားဘာလို့လဲရေးထားတာသောဒနာကျန်တဲ့၌သောဒနာကျန်တဲ့၌အာယုဒ္ဓသောဒနာတဲ့သာတိဖြင့်အာယုဒ္ဓသောဒနာတဲ့သာတိဖြင့်အာယုဒ္ဓသောဒနာတဲ့သာတိဖြင့်ญาสาจิตติเร
ญาสาสิติတွင်อารัตตสารณะจัตถาติเญญาสาสิติတွင်มุนีวาจาติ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 สิวาจาละนาวาจาနာဝကြ ေဝကြကမူလာဝကြနာဝကြကဘုရေဝကြဘုရေဝကြဖြင့်သာရဏဝကြဖြစ်လျက်သာရဏဝကြဖြစ်လျက်ဘုရေဝကြဖြင့်သာရဏဝကြဖြစ်လျက်ကတ္တနာဖြင့်လားကတ္တမဖြင့်၎င်းတတလာဖြင့်၎င်းဘောမပြဖလာဝကြဖြင့်လည်းဖလာဝကြဖြင့်လည်းဖလာဝကြဖြင့်လည်းကိမထာဖြင့်၎င်းဤမထာဖြင့်၎င်းကိမထာဖြင့်၎င်းအစာသာသောဝါကျဖြစ်လျက်အစာသာသောဝါကျဖြစ်လျက်ဓမ္မိကရဏဝိထာရဝိထာရကလည်းအစာဖြစ်ခြင်းအားဖြင့်သရုပ်ဖြစ်ဓမ္မိကရဏကလည်းအကမဓမ္မိကရဏသတိဓမ္မိကရဏအစာဖြင့်အစာသာသောဝါကျဖြစ်လျက်အစာသာသောဝါကျဖြစ်လျက်တင့်လျောသလိုသင်္လျောတလူသင်္လျောတလူကထာဖြင့်၎င်းကထာဖြင့်၎င်းဒီဘောညာဖြင့်ယောညာဖြင့်ယောညာဖြင့်ပဉ္စတရသည်ဒေဝယာအဖြင့်ပဉ္စတရားသည်ပဉ္စတရားသည်ဒေဝယာအဖြင့်ပဉ္စတရားသည်ယန္တရာသောရဏာဉ္ဇဏ၌အာယုဏသောရဏာတေသာတိတိနာသာတိတိတွင်ဘူရိဝဇ္ဇာတိကရဏဝဇ္ဇာတိယေကတ္တနာသင်္လကာသောဝဇ္ဇာတိလည်းဤမထာတိလကာသာသံသောဝဇ္ဇာတိလည်းဤမယောသလောကတိတိလကာဒီဝယာဖြင့်ပဉ္စတရားသည်ဒီဝယာဖြင့်ပဉ္စတရားသည်ဟောကရဏိဟာကတ္တံသတ္တမအကိမထံတိကတ္တံသတ္တမအကိမထံတိကတ္တံသတ္တမအကိမထံတိလက္ခာအာယုဒသောဒနံကတ္တံသတ္တမအကိမထံတိလက္ခာအာယုဒသောဒနံလက်ကြာအာယုဒသောဒနာကထာဖြင့်မှတ်တဲ့ယင်အာယုဒသောဒနာသတ္တနာဖြင့်မှတ်တဲ့ယင်လည်းအာယုဒသောဒနာသိနာတံဖြင့်မှတ်တဲ့ယင်လည်းအာယုဒသောဒနာရတ္တံသောအဲ့ဒါအဲ့ဒီတံသောကောင်တာပါကရေးခဲ့တဲ့အတိုင်းဝါကြမျိုးစမ်းနဲ့ပိုက်ပြီးအကြောင်းများဝါကြဖြင့်ကာရမနဲ့မဲအကျိုးဝါကြဖြင့်လည်းသင်္ခါရဏံသာသနာဝိဒါရဓမ္မိကရဏဖြစ်လေယံကထာနေပေတဲ့တရားတို့အကြောင်းအရေနလုတိလဖိတာဘောကန
သာမုတိသတိတာဘောဂာသာဝနာသရဏတေတရနာနုဆိုတဲ့သင်္ကေတလေးနဲ့သာတဲ့နာနုဆိုတာမဟုတ်ပါတော့စိတ်တွေမဟုတ်ပါတော့သာတဲ့ဥဒ္ဒမေသောမောဣဒ္ဓဗနာဤသောသာသောမဟာဘောဂာအဝါကသရဏတေတရအဘောဓရဏတေတရတေအဝါကသရဏေဥပါလက္ခဏာအယုဒဘာသောတိရောလေသရဏပါရမေအာဘောကာတိသောတနာဒီလိုရရင်လည်းဘုရားနာမတိလကိတာဘောကာသရတိသယေယာတိရေကာယာတိရေကာဇာရိယာကယတယာတိနာယာတာရိယမေသေချာေယယတိအာဒိနာဒါလေးပဲပါယတိရေကယရာဒိနာယတိရေကယရာဒိနာနဘာချင်းသာတောင်းလာရေသောခန္ဓာဝရဏမှာနဘာကြောင့်လည်းကာနကကတ္တမှာလည်းရှိတာမဟာတေနာတ္တမှာဖြစ်ခန္ဓာဝရဏမှာမေဝကြအစေဝကြဆိုပြီးတော့ဆောင်းလာရေးလာမေဝကြတော့ကာနကကတ္တမှာလည်းလောက်လာနာဝေဒသေးနာတမနဲ့လုပ်တာ။နွားရဆိုတဲ့သုံးညာပေါ်ကိနာကတမနဲ့ဆိုင်။အဝရသမီးဉျာဏ်။ဒါကားကိုကြည့်ရတာမြင်လိုက်အနာဂဏတိုင်းတော်ရေးတာ။သေနာတတမတိလက်ချာဝ။သေနာတတမတိလက်ချာဝ Dina Dattamati Rajyawa Arimiyama Kaina Kattamati Rajyawa Lule Sire Lumanda Anwaya Sodana Bhavwe Penaro Dattamaro Talona Bhavya Madaya Anwaya Sodana Jariya Madaya Jariya Sodana Nandana Madaya Avaka Sodana Karangatama Kimadana Madaya အယောဒသောနာသတ္တဝိကထာဗရဏရေသာသတ္တဝိခန္ဓာဗရဏခန္ဓာဗရဏပေါ့ဆိုတဲ့ခန္ဓာလေးတထံကသမာကိနသံတိတထံကသမာကိနသံတိသတ္တအယောဒသောနာနာမိတေနဘောဓာနာယသဒနာဘဝေအဲဒီကာထာထဲမှာလည်းသောဒနာလေးမျိုးထင်ကြပါလေ။နမတေကပါ။အာယတသောဒနာ။အာယတသောဒနာ။နမတေက။အာဘောဓာသောဒနာ။နမတေ။ဒိဋ္ဌိသောဒနာ။ဟာလေ။နမယသောဒနာ။အာယတသောဒနာဘောကံထဲမှာတဲ့။ဘာသာသောဒနာ။အာဘောဂသရဏကိုနာနနပတ္တယာရိရကသရဏကိုသရိသာတိကံသာအာရိနာသရိဝဇ္ဇကိရနဲ့ပြန်ပြီးတော့ငါကအေဝံတတိကြတာပါအာရိယအေဝံနဲ့သတိယအနာယသရဏကြောင့်သေလသတ္တမံပါတိတဲ့ဒီလိုအားကြမ်းဝိနည်းဒရမပေါ်တော့ဝိနည်းဒရဏတောတုဝိနည်းဒရတာတောတုအာယုဒ္ဓဒရဏတပုံအာယုဒ္ဓသောဒနာတပ်ပုံအာယုဒ္ဓသောဒနာသတ်ပုံဝိနည်းတရတာပုံသောအာယုဒ္ဓသောဒနာသတ်ပုံအာယုဒ္ဓသောဒနာသတ်ပုံဝိနည်းတော်ခဲ့တာကအာယုဒ္ဓဘောဂကအဘောဂယုဒ္ဓမလားအဲ့ဒီအဘောဂကိုကျုပ်လိုက်သဗ္ဗနာရဲ့အာယုဒ္ဓရဲ့သဏ္ဍာန်ခွင့်ကြံရမှာအင်္ဂါနဲ့ကျက်
ရဏဂရဆရာဆရာဒီအေသိတဗာလေးပေါ့ဖြင့်အာဝဒကတာဘောဤကရိယာကိုကြားဆိုရမူ၏သဗ္ဗနာသဒ္ဓံကသမာကိမထံဒီလက်္ခာအာရတသောဒနာအဲဒီစကားကိုကြည့်တာဝိညာဒရတကအကြောင်းပြဝိညာဒရတပေါ့ကိုကြည့်လိုက်အကြောင်းပြဟောအစိရပါလိမ္မာလောကီမြင့်အကြောင်းပြဟုတ်ဟောဘူးဟောရင်သတ္တမနဲ့ပြောလို့မဖြစ်ဘူးအကျိုးကိုပြရတာဟုတ်လားဟောဘူးအကြောင်းကိုလည်းမပြရဘူးအကျိုးကိုလည်းမပြရဘူးအခြားတစ်ပါးဖြစ်နေရင်ကထာနဲ့မဲတယ်ယင်္ဂယာပေါ်ရင်အာဒကတာပေါ့ကိုအဘယ်တော့သိရပါသနည်းအဘယ်တော့ကထာယေငယ ဤအာဒကတာပုဂ္ဂိုလ်အဘယ်သို့သိရပါသမီးဤသောအာယုဒ္ဓသောရဏနိဖြင့်သောရဏဝေရှိ၍သုသောနာဘောသောနာရမလသာသာဖြာတိဝိနည်းသတ္တပုဂ္ဂိုလ်မိတ်တိအာယုဒ္ဓသောရဏကျန်တဲ့မှာသင်္ကာရလက်ချက်ဘာနဲ့ဘာနဲ့သဗ္ဗနာရေအာယုဒ္ဓရေပုံထားလေးမှာပြောနေဘုရားပဲဘုရားချက်လုပ်ခဲ့တာအာရဒဘုရားတေတာသုံးမှာနကသောရဏချက်ဆိုတာတဲ့လားရမလားမှန်ပါပြီသာမန်လားဝိနည်းတရတာပုဒ်ဒ်ဝိနည်းသရဏသဘုဝိနည်းသရဏပုဒ်ဒ်အာရဒသရဏသဘုသေနာရတရားတရားကြီးအိဇဝရဘုရားကြီးအာရဒသဘုကြီးဒီယာဘုရားတော်မူ၏
သောဒနာထွက်ပေါ်အာယုဒ္ဓဘောဂသောဒနာထွက်ပေဝိညာဒရဏံဘုံတော်အာယုဒ္ဓဘောဂသောဒနာထွန်းဘုံပါလို့လားအာဘောတော်တာလေအဲဒါသဗ္ဗနာရဲ့အာယုဒ္ဓရဲ့အာဘောဂရဲ့သုံးမျိုးသဗ္ဗနာတုအာယုဒ္ဓတုပဲဆိုလိုက်ဒါပါလေရှင်သာကရဆရာရှင်သာကရဆရာဆရာတိယေသီတဗ္ဗဏိပုပ္ပိယအာဟုဒ္ဓကတပုပ္ပိယကရိယာကိုပြဆိုတော်မူ၏ယင်ကရိယာဤအာဟုဒ္ဓကတပုပ္ပိယအဘေသောတိယပါဒနိယင်ကရိယာဤအာဟုဒ္ဓကတပုပ္ပိယအဘေသောတိယပါဒနိဟောဓမ္မနာတိကတော်ကအာဘောလှမ်းယူလိုက်ကရိယာပုဒ္ဓမြည်သည်ကတပုပ္ပိယနှင့်မကင်းကောင်းသည်မဟုတ်ပါလောအာဘောဤသောအာယုဒ္ဓဘောဂသောဒနာနေဖြင့်သောဒနာဝယ်ရှိ၍သောသောဒနာကိုသောဒနာတော်မူသောထာဂရဆရာသည်ဝိနည်းတရသပုဂ္ဂိုလ်မိန့်တည်းရေးလိုက်အောင်ကြောင့်သဗ္ဗနာတုအာယုဒ္ဓတုသဗ္ဗနာတုသဗ္ဗနာတုအာယုဒ္ဓတုအာယုဒ္ဓတုအာဝရေးလိုက်ပါကရိယာပုဒ္ဓမြည်သည်ကရိယာပုဒ္ဓမြည်သည်ကရိယာပုဒ္ဓမြည်သည်ကတ္တပုံနှင့်မခင်ကောင်းသည်မဟုတ်ပါလောကတ္တပုံနှင့်မခင်ကောင်းသည်မဟုတ်ပါလောကရိယာဘုဒ္ဓမြည်သည်ကတ္တပုံနှင့်မခင်ကောင်းသည်မဟုတ်ပါလောဣသောသရဏဝရှိ၏ဝိညာတရတပုဂ္ဂိုလ်မိန္ဒတိဣသောအာယုဒ္ဓဘောဂသောဒနာဝရှိ၏ဒုသောဒနာကိုသောဒနာတော်မူလွန်သောဒါကရဇယတိဝိညာတရတပုဂ္ဂိုလ်မိန္ဒတိဝိညာတရတပုဂ္ဂိုလ်မိန္ဒတိဖြည်းဖြည်းပေါင်းတက်လိုက်ဝိညာတရတပုဂ္ဂိုလ်ဝိညာဒရတဘုံတော်အာယုဒ္ဓဘောဂသောဒနာထွက်ဘုံအရင်တကရာဇယဇယတိဣသိတဗ္ဗဏိပုပ္ပိယအာဟုဒ္ဓကတပုပ္ပိယကရိယာကိုပြဆိုတော်မူ၏ယင်ကရိယာဤအာဟုဒ္ဓကတပုပ္ပိယအဘေသောတိယပါဒနိကရိယာဘုဒ္ဓမြည်သည်ကတပုပ္ပိယနှင့်မကင်းကောင်းသည်မဟုတ်ပါလောဤသောအာယုဒ္ဓဘောဂသောဒနာဝေသောဒနာဝယ်ရှိ၍ဒုသောဒနာကိုသောဒနာတော်မူလွန်သောဒါကရဇယတိဝိနည်းတရတပုဂ္ဂိုလ်မိန္ဒတိဝိနည်းတရတပုဂ္ဂိုလ်မိန္ဒတိအဂကောင်းစင်တလာအာဘောဂယုတ်တသောဒနာထွက်ပုံအာဘောဂယုတ်တသောဒနာထွက်ပုံဝိနည်းတရတပုံသောအာဘောဂယုတ်တသောဒနာထွက်ပုံအာဘောဂယုတ်တသူလည်းအင်္ဂါ၃ချက်ပဲသဗ္ဗနာယေအာဘောယေအာယုတ်တယေခုနကအာယုတ်တဘောအာယုတ်တဘောဂသောဒနာထွက်မှာအာဘောကိုရှေ့ပို့လိုက်ရင်အဘောဂယုတ်တဖြစ်ရေးလိုက်အောင်ကြောင့်သဗ္ဗနာအဘောအာယုတ်တသုံးချက်အစဉ်ဖြင့်တက်ပါသဗ္ဗနာအဘောအာယုတ်တသုံးချက်အစဉ်ဖြင့်တက်ပါသမ္ပနာအာဘောအာယုဒ္ဓသုံးချက်စဉ်ဖြင့်တက်ပါစေနာကရဆရာဆရာသည်အစိတဗာဏိပုံဖြင့်အာဟုဒ္ဓကတဘောဤကရိယာကိုပြဆိုတော်မူ၏သမ္ပနာ
ကရိယာဘုဒ္ဓမြည်သည်ကတ္တဘုံနှင့်မကင်းကောင်းသည်မဟုတ်ပါလောအာဘောယံကရိယာဤအာဝတ္တကတ္တဘုကိုအဘေသောတိယပါဒနီအာယုဒဤသောအာဘောကယုဒ္ဓသောရဏာနိဖြင့်သောရဏဝေရှိ၍ဝိနည်းတရတပုဂ္ဂိုလ်မိန်တိရလားမှန်ပါဗျာဖြည်းဖြည်းထွက်လိုက်ရှင်သာကရဆရာရှင်သာကရဆရာဇယတိအဒီတဗ္ဗဏိပုဗ္ဗိအောဒကတပုဗ္ဗိကရိယာကိုပြသတော်မူ၏ကရိယာဘုဒ္ဓမြည်သည်ကတဘုံနှင့်မကင်းကောင်းသည်မဟုတ်ပါလောယင်ကရိယာဤအောဒကတပုဂ္ဂိုလ်အဘယ်သို့တိယပါဒနိဤသို့အဘောဂယုဒ္ဓသောဒနာဤဖြင့်သောဒနာဝယ်ရှိ၍သောသောဒနာကိုသောဒနာတော်မူလို့သောဒါကရဇယတိဝိနည်းတရတပုဂ္ဂိုလ်မိန်တိဝိနည်းတရတပုဂ္ဂိုလ်မိန်တိအကြောင်းကရေးလိုက်ဖြာတိရေကသာရဏတေဝိညာရတနာဘုဒ္ဓဗျာတိတေကသောဒနာထွတ်ပုံအတက်ကြီးပဲနှုတ်ကျိုးနေခါရနေ့တွေထွန်းချတာမဟုတ်ဝိညာရတနာဘုဒ္ဓဗျာတိတေကသောဒနာထွတ်ပုံပြောထားတာကဗျာတိတေကခုနကကာထာမှာဗျာတိတေကယရိယာတိနာစရိယေဧဝံတတိယေအဲ့ဒီစကားသုံးလုံးနဲ့မှတ်တတ်တာကိုဗျာတိတေကသောရဏအာယုဒ္ဒလည်းမပါဘူးအာဘောလည်းမပါဘူးခေါင်းစဉ်တတ်ထားတဲ့အထဲမှာအဲ့ဒီတော့ရေရွဆန်းကျင်ပါဖယ်ပြောတတ်ပါအကြောင်းကရေးလိုက်ဗျာတိတေကသောရဏတက်ရ၌ဗျာတိတေကသောရဏတေယ၌ဗျာတိတေကသောရဏတေယ၌ရေးထားတာအထွတ်ဘွားတက်လည်းတူတူပါပဲယတိတစ်ပါးချင်းအေဝံတစ်ပါးချင်းတတိယတိအေဝံတတိစကားသုံးခုဖြင့်မှတ်၍တက်ရမည်စကားသုံးခုဖြင့်မှတ်၍တရားမိစကားသုံးခုဖြင့်မှတ်၍တရားမိရေးလိုက်အောင်ကြောင့်ရှင်သာကရဆရာပြည့်ပြည့်စုံစုံရေးလိုက်သူကြရှင်သာကရဆရာဆရာသည်အစိတဗာဏိပုဗ္ဗဖြင့်ဆရာတိအစိတဗာဏိပုဗ္ဗိအစိတဗာဏိပုဗ္ဗိအောဒကတပုဤကရိယာကိုပြဆိုတော်မူ၏အောဒကတဗောဤကရိယာကိုပြဆိုတော်မူ၏အောဒကတဗောဤကရိယာကိုပြဆိုတော်မူ၏လသဘင်ထဗနာလသခွင်ထဗနာဆက်ရေးလိုက်အကယ်၍အကယ်၍အောဒကတဗောဤကရိယာကိုသာ
Agaye auda gada boi gariya goda. Agaye auda gada boi gariya goda. Yasunya. Yasunya. Emak agaknya sudah dengan dia jadi mula. Mama biar. Hari jadi khusyuk ya, cuma nama barat biar sudah mui sudah kerjaan dua biro. Julai dah, aragu biar di reka. Naga lada guna biar di reka, sorana. Lada kwen bhyadi dhika sorana. Bhyadi dhika sorana. Rajyadi bheshi dhira. Nau jane sakana khonga evone. Daddi bheshila. Ito bhyaso dhishita. Ito bhyaso dhishita. Ito bhyaso dhishita. Kriya bhagavata bhyame. Kriya bhagavata bhyaso re. Palo. Kadabo. Lone re. Kriya bhagavata bhyaya. Kadabo. Madhya madhinaimu. Arita vadya le yubi. Yelai. Ito bhyaso dhishita. Sengkriya i Auda gada bhagu Indo bhyaso dhijindo Sengkriya i Auda gada bhagu Madhya madhinaya Sengkriya i Auda gada bhagu Madhya madhinaya Madhya madhinaya Ito sarana vaisire Vinyadrata bhagu Maindari Ayuda bala Mabahu Avo Mabahu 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 Yadirika Sodhanata Ibe Ito vyadirika sotana nipin sotana vashive do sotana go sotana do muloto Shatakata siyati vinyatata bhagu maindari Pantra jila Shatakata siya Shatakata siya siyati Aisita vani bhagvin Audakata bhagi kriya go vyaso do muhi Agaye auda gada bhoi kriya gota bhyaso nya Ito bhyaso dhijito yin kriya i auda gada bhoko Madhya madhinaya Ito bhyadirika sotana nipin sotana vashive Do sotana go sotana ramuloto dhakara siyati Vinyarata bhoko maindari Vinyarata bhoko maindari Agakansendala Pshadirika yukta sorana trapo. Pshadirika yukta sorana trapo. Vinyadrandambhanto pshadirika yukta sorana trapo. Pshadirika yukta sorana trapo. Gansinveji sakabana khomba. Nakhon mola. Mama biya. Yari reka ye. Ayodha. Ayodha ye. Amye baya mola. Chabana mola. Mama biya. Pongla da saka. Dongkong. Ajanga yila. Chabana. Yari reka. Ayodha. Dongja asu. Dongja asimshin. Chabha. Chabana. Yadirika
Ayodhya. Tongya Asimshin. Dabba. Trabba. Kangliyan Trasra. Thambana Vyadidhika Ayodhya. Tongya Asimshin. Trabba. Nathangji. Shinagra Siyah. Siyadhi Asidabhani Bhopyan. Aoda Gada Bhoi Kariyaku. Vyasura Mubi. Baro. Thambana. Agaywe. Yin Aoda Gada Bhoi Kariyaku. Da Vyasu Nyaa. Yindu Vyasu Dishi. Da. Yin Kariya I Aoda Gada Bhoi. Madhi A Madhi Naya. Baro. Yadhi Rekha. Yin Kariya I Aoda Gada Bhoi. Abedo Diya Bhadani. Baro. Ayodhya. Ayodhya. Ito. Pyadirika. Yodhya. Sarana. Nibhya. Sarana. Vaisi. Vinyadrata. Pogo. Maindari. Dasindhi. Dala. Em. Khaibhau. Yamana. Mama. Vaya. Vinyadrata. Pogo. Vinyadrata. Pogo. Pyadirika. Yodhya. Sarana. Dvapo. Yindakara. Zaya. Zaya. Di. Edita Vani Bhavin, Aoda Gata Bhoi, Kriyāgu Vyāsura Mūhi. Akeyve Aoda Gata Bhoi, Kriyāgu Tā Vyāsura Nyā. Yindu Vyāsura Dīśita, Yinkriyāyī Aoda Gata Bhoko, Madhiyā Madhināyā. Yinkriyāyī Aoda Gata Bhoko, Vedo Diyā Bhātani. Ito Vyadirika Yodha Sodana Nibhin Sodana Vashiyue Tho Sodana Go Sodana Tomulota Dhakara Seyadi Vinyadrata Bhoko Maindari Vinyadrata Bhoko Maindari Ajanga Yilao Kaunzenbe Vyadirika Yodha Bhoka Sodana Trabho Pyadirika yodha bhoga sodana trabhaṁ. Vinyadranda bodo pyadirika yodha bhoga sodana trabhaṁ. Panamyu bhamaru. Domyu. Namereka? Domyu. Mabhamabhya thabana damyu ne? Demyu. Thabana ye? Pyadirika ye? Ayodha ye? Abho ye? Lija asimshin twa. Yelai Ajanga. Thabana. Pyadirika. Ayodha. Abhoga. Leja Asimshin. Thabha. Thambana Vyadirika Ayodha Abhoga Leja Simpien Thvabha Leja Simpien Thvabha Yaramula Mama Vya Aga Gansin Thadala Vyadirika Bhoga Abhole Gangbo Yodha Sarana Thvabha Pyadirika bhoga yodha sarana trabho. Pyadirika ye, abho ye, ayodha ye. Pyadirika bhoga yodha sarana trabho. Anachato. Dongje. Dongje. Trada lija seme. Yila ajanga trabana. Pyadirika abhoga. Ayodha leja asimshin trabha. Thabana vyadirika avoga ayodha leja asimshin trabha. Leja asimshin trabha. Vinyadrata-bhodo Vyadirika-bhoga-yodha-sodana-dvabho
ยินดากระดาษยาสยาดีเอริตะวานิปุพพิอาวดากระดาษโพอิกริยาโกปะสะโดมุอิอะเกยยออาวดากระดาษโพอิกริยาโกตาปะสุญญาอิโตปะสุติจิตโตยินกริยาอิอาวดากระดาษโพโกมัตติยามัตตินันยากริยาโพโตมีติกระดาษโพนิมะเกงกังติมโหปาโล ยิงกริยาอิกตปุพพะเวโตติยปัตตนิอิโตปยาติเดกาโภกายุทธะโสดนานิภิญโสดนาเวหิเวโนโสดนาโกโสดนาโลมุโลตถาคตะยานิวินิยะระตะปุพพะเมนตะติวินิยะระตะปุพพะเมนตะติเลเจนทานายตุนะเมเลระเนกายอะนิดอจังซะ โอดาทานะเสรันไดฐะตุโอดาทานะเสรันไดฐะตุโอดาทานะเสรันไดฐะตุสาธุสาธุสาธุ